အလုံးမင်္ဂလာပါကျွန်တော်ဒီတစ်ခေါက်ဒီညီလေးတယောက်တောင်းဆိုချက်ရပါတော့အဲ့ဒါသူတောင်းတော့ကြာပြီဒါပေမဲ့လည်းကျွန်တော်လည်းခမပဲအဆင်ပြေတဲ့ခါကျတော့အာဒီကွန်မြူနတီရဲ့ညီလေးပေါ့နော်ဒီတချင်းက very simple လေးဖြစ်တယ်အခုဒီတစ်ခေါက်တော့ကျွန်တော်ဒီဒီ background music လေးဖွင့်မှကျွန်တော် bass နဲ့ team နောက်ပိုင်းကျတော့ကျွန်တော်က how to play ဘယ်လိုတီးရမလဲဆိုတာပဲကျွန်တော်ပြတော့မယ်အာအကြောင်းရတော့အများသောဖြင့်ကျွန်တော်ကတရားရီသူများအာသူများတချင်း background မှာထားဖွင့်လို့ဖွင့်တဲ့ချိန်မှာ copy strike ကရများတဲ့ခါကျတော့အဲ့ဒါကြောင့်အာဒီကိုက credit မရဘူးလေကျွန်တော်ကအချိန်ပေးမှလုပ်လို့စာသူတို့ကပဲ credit ရတဲ့ခါကျတော့အဲ့ဒါကြောင့်ကျွန်တော်အချားနေတဲ့ကျွန်တော်ပြောင်းမယ်ကျွန်တော်ကဒီ note တွေကိုခါတိုင်းအာဒီစီခင်းနဲ့ရေးလေးရှိတယ်ဆိုတော့ဒီတစ်ခေါက်ကျတော့သူတို့ကဒီအာတုံးတဲ့ key ကသူတို့က B flat ဆိုတဲ့ခါကျတော့တရားကျတော့ကျွန်တော်တို့အကယ်လို့များအာno a c ဆိုပေါ့เนาะ ja ကျွန်တော်တို့က c ဖြစ်တယ်ပြီးတော့ဒီဟာ e flat ဆိုရင်တော့ကျွန်တော်တို့ကတော့ f ဖြစ်တယ်ပြီးတော့ဒီမှာf ဆိုရင်တော့ကျွန်တော်တို့ကတော့ g ဖြစ်တယ်အဲ့လိုပေါ့เนาะဆိုတော့ဒီအဲ့ဒါကို c key နဲ့ note g တက်မတက်တော့ကျွန်တော်တို့ခင်ဗျားတို့မသိဘူးဆိုတော့ကျွန်တော်နောက်ပိုင်းမှာလိုလို့ရှင်ကျွန်တော်အဲ့ဒါ c key note ကိုသူများ c key နဲ့ရေးရဆိုရင်ဒါပေမဲ့ဆိုတဲ့ချိန်မှာကျတော့a နဲ့ဆိုလို့ဆိုပါတော့အဲ့ဒါဘယ်လိုကြည့်မလဲဆိုတော့ကျွန်တော်ပြန်ရှင်းပြမယ်အခုကြတော့တရားကျွန်တော်က C နဲ့ရေးတယ်အခုတုံးလေး key တွေဆိုရင်ဒီခုနပြောသလိုဒီ B flat ပြီးတော့ E flat F ပြီးတော့ဘာရှိသေးလဲဆိုရင် G minor and then B ဆိုတော့ A ပေါ့နော်အဲ့ဒါတွေဖြစ်တယ်ဒီ background music ဖွင့်မှာဟို solo လေးနေရာ ठी ပေါ့နော်ကျွန်တော် bass ठी ပြမယ်โอเค thank you